ဟုတ်ပြီအဲ့တော့ထိုက်တဲ့တန်တန်းတော့ပေးဆက်မှာပဲဒါညီလေးအသက်အရွယ်ငယ်သေးလို့တချို့အရာတွေကြတော့မတွင်းမိဘူးဆိုတာတော့ဟိုလက်ခံတယ်အခုလိုတော့ကလည်းအဲ့အရွယ်ဒီမှာပါအာမသိပြီးတော့ seriously မရှိတတ်ဘူးဒါပေမဲ့ကိုဖြစ်ချင်တာတော့ထိုက်တဲ့ပေးဆက်မှာငါတို့ကဒိမှာစကေးချမ်းညင်တော့မှာငါတို့နေပါထရင်ရတာပဲကလပ်စစ်မှာဟုတ်တယ်မလားဒါညီလေးတို့စော့တယ်မိုဘိုင်းလေ့ကျင့်ခင်းနဲ့ဥပမာပေးရမယ်ဆိုရင်ပေါ့ဆိုတော့အချိန်မရှိဘူးဆိုတာမဟုတ်ဘူးညီလေးညီလေးဦးစားပေးမိချင်ဘူးပဲဦးတည်တာတိတ်ချက်နေ့ချက်ကြတော့အဲ့ဒီလေ့ကျင့်ငယ်လေ့ကျင့်ငယ်နေလောက်တယ်နှစ်ပတ်လောက်ကြာ
ီးတော့ဆဲဆဲချင်း training တော့လောက်ရတာပဲနှစ်ပတ်နဲ့တော့ဘယ်လိုလုပ်ရမှာလဲပေါ့ဒီကိစ္စကြီးကဒီ workout လုပ်တယ် body transformation လုပ်တယ်ဆိုတာကနှစ်နဲ့ချီးပြီးတော့လောက်ရတာပြီးတော့ဒီလိုလေးလုပ်ပြီးတော့လေရက်လိုက်လို့မရအောင်တောက်လျှောက်သွားနေတာအများရန် train တာအများရန် train တာနောက်ဆုံးတခါလေးပြောရရင်ညီလေးတန်ဝင်းချင်းမှာကြည့်လိုက် body sound mic တဲ့လူတွေအရန်အောင်မြင်နေတဲ့လူတွေသူတို့ကြည့်လိုက်သူတို့အများရန် motivated ဖြစ်နေတာဟုတ်ဘူးသူတို့ dedication အပြည့်ရှိတာတည်တည်ကြည်ကြည်လုပ်မယ်ဆိုတဲ့စိတ်ဓာတ်ကအများရန်ရှိနေတယ်သူတို့လူသားတွေပဲကျင်းတယ်အကိုလည်းဆယ်စုနဲ့တခုကြော်လာပြီဒီခါကြီးလှုပ်လာအကိုလည်းတခါလေးကျင်းတယ်နားကျင်တယ်ပြန်မှန်းတယ် TV ကြည့်တယ်ဒါပေမဲ့ကိုယ့်ရဲ့ dedication အပြည့်ငါဒါကိုဖြစ်အောင်လုပ်ကိုလုပ်ရမယ်မလုပ်ချင်လည်းလုပ်ရမယ်ဆိုတဲ့စိတ်ไอ้ไส้กูแท่นายอ่ะไอ้ไส้กูแท่นายมีกูไส้กูนายมีဆိုရင်ဒီလေးအရာရာမှာအင်ပြေလိုက်မယ်အောင်မြင်လိုက်နောက်ပြီးတော့နေတဲ့အဲ့မေးခွန်းလေးမှာနှီးမားနေလားဆိုတာလေးတွေ့တာမှန်တယ်ဒါလေးကတိတ်ရေးကြီးတယ်လုံနေတော့လဲစင်ကန်းတော်တုံးနေရင်တော့အတကားပဲဆိုတော့နှီးမှန်လမ်းမှန်လုံဖို့ဘာတွေလုပ်ရမလဲဆိုတာကိုတော့ပြောရင်ချက်ပြန့်တယ်အသေးစိတ် YouTube channel Facebook page မှာအပုံတင်ထားတယ်အချိန်ပေးပြီးလေ့လာပါတန်ဖိုးထားပါယခုဗီဒီယိုအပြည့်စုံကိုကျွန်တော်ရဲ့ Fit for Life ဆိုတဲ့ YouTube channel မှာကြည့်ရှုနိုင်ပါတယ်ခင်ဗျ